လူလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှရဟန်းရှင်လူပြည်သူအလုံးနှစ်တက်တဲ့အတူဘေးရန်ခတ်သိမ်းကင်းကျင်းကြ၍ကြားမှချမ်းသာကံကောင်းသောမင်္ဂလာရှိသောအောင်မြင်သောနှစ်ဖြစ်ပါစေ။ကံကြမ္မာဆိုင်ရာနတ်ခတ်အတိတ်နမိတ်အယူတော်မင်္ဂလာပညာရဖြင့်ဇန်နဝါရီလ19ရက်ကနေ25ရက်ကြာမှာဖြစ်ပေါ်ပြောင်းလဲမဲ့ဆန္ဒရသည်ဘွားတွေကံတရားပြောပြမှာဖြစ်ပါတယ်။သူရာဒီဘွားရေဆိုစက်တင်ဘာ23ကနေအောက်တိုဘာ23ကြာမှာဝိဖွားသူတွေဖြစ်ပါတယ်။ယခုကာလမှာတော့သူရာဒီဘွားတွေဟာအုတ်စုခွဲနေရာခွဲမငိမ့်မတက်ကာလလို့ခေါ်တယ်။သူတို့ရဲ့အိမ်တွေအလုပ်တွေရုံးတွေအဖွဲ့အစည်းတွေမှာအတူနေအတူလို့အုတ်စုတွေတနေရာစီကွဲထွက်ကောင်းတော့ခွဲခြင်းပါပဲ။ယာဒူးတို့လို့အလုတ်သွားလို့ခရီးသွားလို့တင်နှန်းသွားလို့ဆက်ရှင်တွေခွဲတာခရီးတွေထွက်တာအလုတ်တွေအိမ်တွေအကြီးအကဲတွေအိမ်တော်ကြီးတွေမငြိမ်မသက်ဖြစ်တာလှုပ်နေတာဟိုဒီဘာမှမသိပြုတ်တာမဟုတ်ဘူးလှုပ်တာမကြခင်တေကြတဲ့အလုတ်ယာဒူးနေရာတတ်တတ်မှတ်မှတ်ဖြစ်သွားလိမ့်မယ်တိုးမှမလို့ပြောင်းရမှာမလို့အမွေစီရမှာအမြတ်တွေရမှာပွဲကားတွေရမှာဂုံပြုခံရမှာဆုရမှာယာရူးအိမ်တိုးတက်မှာမေတ္တာကြီးအချီကြီးအားကောင်းမှာစိတ်သက်လက်ထက်ပျော်ရွှင်မှာကြားမကြီးကောင်းမှာမိကြီးဖာကြီးတို့ထံကအဖေအမေအဆိုးရကုမ္ပဏီရနေအခွင့်အရေးကောင်းတွေရမှာဝင်ငွေတွေကောင်းမှာကြားမကြီးကောင်းမှာသိစိတ်နဲ့ထတ်တူကြပြီးပျော်ရွှင်လန်းဆန်းသောအလူဒါနတွေနဲ့ပတ်သက်တဲ့အချိန်ဖြစ်တယ်။ပူကံကောင်းအောင်လို့ဒီချိန်မှာအဆင်းတွေအကွက်တွေရောစတာတွေဝတ်ပါ။အဖြူရောင်တွေကောင်းငင်ကြီးပြားရောင်တွေဝတ်ပေးပါ။ထီယိုဂယုဆိုင်ပြီးတော့ကိုးချောက်ကိုလီအဲ့ဒါအတွဲတွေထိုးပါ။ဘကောဝါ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 နဲ့တတိပရိဆေဘာစိတ်ပါ။အိမ်မှာပန်းရည်စမ်းစီမီးစွန်းနေလမ်းအောင်ထားပါနှင်းစီပန်းပိန်ပန်းဂမုံပန်းဒေါနပန်းဇော်စိမ့်ဇော်ကြအဲ့ဒါကြီးအကုန်ဖယ်ရှားပြပါအေးရဲ့ခေါင်းရင်ပကမလုံမကြုံဖြစ်နေလုံကြုံအောင်ထားပါမီးဘူးဘက်မှာကွိုင်အပြက်မီးဘူးအပြက်လူကိုတစိမ့်အပြက်တွေဖယ်ပါအင်းနဲ့လှုပ်ထားတဲ့အဆောင်တကားချက်ဘူးအဲ့ကြားထဲမှာကျိုးအနီလေးနဲ့ရှိပါလိမ့်ရှာပြီးဖယ်လိုက်ပါမရှိပါဘူးဆိုလဲမိမိရဲ့ခေါင်းအုံးတို့အိရာတို့မှာအင်းပါတဲ့ပစ္စည်းရှိရင်ဖယ်လိုက်ပါအဲ့ဒါမိမိစေးုံတက်ဖို့ပြဿနာလာလိမ့်မယ်တခိုးလူလိန်ခါမှုရှိတယ်မီးလန့်မှုရှိတယ်စနေတကြအကွက်ချပြီးအတုပစ္စည်းတွေရောင်းမှုရှိတယ်ဝယ်ဖို့ရှိတယ်တတိထားပါအော်ဒီကာလဒီမှာဂျင်းပေါင်းပြီးဂျင်းအိထူထူထဲထဲလုံလုံကျုံကျုံနွေးနွေးထွေးထွေးဝတ်ပါတိုက်ပုံမင်္ဂလာအိမ်ဒီဝတ်ပါပြီးရင်မိမိ96 96 96ကိန်းကနားနေထီထိုးလို့ကားဝယ်လို့ရပါတယ်ကံကောင်းခြင်းနဲ့စီးပွားတက်ခြင်းနဲ့မဖြစ်မနေဆိုရင်တော့ဒီကာလတွေမှာတရားများများထိုင်ပယ်ရများများရော့အကောင်းဆုံးကတော့ဖရာစီတီအောင်မြေသွားနေပြီးအုံငပြောကိုစီလက်ဖက်ပွဲလှူပြီးတရားထိုင်ပေးရော့မေတ္တာတုံရော့အားလာလုပ်ပြီးပါပဋ္ဌာန်းရော့ပြီးပါမဖြစ်မနေငွေရမှဖြစ်မယ်ဆိုရင်ဖြာပေါ့တတိယဖြင့်ဖုံးကြီးတွေတိလရှင်တွေတရားထိုင်တဲ့လူတွေထိုင်လို့ရတဲ့ဖြာတင်ပြူးပြပဲရရကော်ပြပဲရရအဲ့ဖြာတစ်ချက်နှစ်ချက်ဝယ်ပြီးတိလာရှင်ကြောင့်ဖုန်းကြီးကြောင့်လှုပ်ပြီးပါအဲငွေတွေဝင်လာတာတွေ့ရပါလိမ့်မယ်အားလုံးသောဖြူပိတ်တက်ကြီးဘေးကင်းရန်ကင်းအနယ်ကင်းကြားမှချမ်းသာလူရာဆန္ဒပြည့်ကြပါစေ